This is RVision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ2016ခုနှစ်မတ်လ15ရက်အင်္ဂါနေ့ RVision မြန်မာဘာသာသတင်းစီစဉ်စတင်နေပါပြီခင်ဗျာဒီနေ့အတွက်နောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါတော့မယ်ခင်ဗျာမြန်မာနိုင်ငံရဲ့အစိုးရအသစ်ကိုဦးဆောင်မဲ့သမ္မတသစ်အဖြစ် NLD ပါတီကဦးထင်ကျော်ကိုဒီကနေ့ပြည်ထောင်စုလွှတ်တော်မှာမဲခွဲဆုံးဖြတ်ပြီးတော့အတည်ပြုလိုက်ပြီးဖြစ်ပါတယ်။ဒါဟာနှစ်ပေါင်း50ကျော်အတွင်းမြန်မာနိုင်ငံမှာပထမဆုံးရပ်သားသမ္မတတဦးတင်မြှောက်ခံရတာဖြစ်ပြီးတော့ဗြိတိရှ်ကိုလိုနီလက်အောက်ကနေလွတ်လပ်ရေးရပြီးကြဲကဆိုရင်9ရောက်မြောက်သမ္မတတဦးလည်းဖြစ်ပါတယ်။ဒီကနေ့ပြည်ထောင်စုလွှတ်တော်မှာဒီသမ္မတရွေးကောက်ပွဲကိုတက်ရောက်ခွင့်ရှိတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ653ဦးတည်းက652ဦးတက်ရောက်မဲပေးခဲ့ကြတာမှာထောက်ခံမဲ360နဲ့မဲအများဆုံးရရှိပြီးတော့ဦးထင်ကျော်ကိုသမ္မတအဖြစ်ရွေးကောက်တင်မြှောက်ခဲ့ကြတာလည်းဖြစ်ပါတယ်။ဆယ်စုနှစ်တွေအတွင်းပထမဆုံးအကြိမ်ဖြစ်ရပ်သားသမ္မတသစ်ဖြစ်လာသူဦးထင်ကျော်ကအခုလိုရွေးကောက်ခံရမှုဟာပြည်သူတွေရဲ့အောင်ပွဲတစ်ရက်ဖြစ်တယ်လို့လည်းသတင်းထုတ်လို့ရဲ့မေးမြန်းမှုကိုဖြေဆိုခဲ့ပါတယ်။ဒီကနေ့ပြည်ထောင်စုလွှတ်တော်မဲခွဲဆုံးဖြတ်မှုအတွင်းတမတော်ဘက်ကအမည်စင်းတင်သွင်းခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးဟောင်းဦးမြင့်ဆွေဟာဒုတိယသမ္မတတစ်အဖြစ်ရွေးချယ်ခံခဲ့ရပြီးတော့ဒုတိယသမ္မတနှစ်အဖြစ်ဒီ NLD ဘက်ကရွေးကောက်ခံလွှတ်တော်အမတ်ဦးဟန်နရီဗန်တီယူကိုရွေးချယ်ခဲ့ကြတာလည်းဖြစ်ပါတယ်။ရွေးကောက်ပွဲအနိုင်ရမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်သမ္မတဖြစ်ခွင့်တားဆီးဖြစ်နေတဲ့ပုံမှန်59စာလုံးကိုပြင်ဆင်ဖို့တမတော်ဘက်ကလက်မခံနိုင်ဖြစ်နေတဲ့အချိန်မှာပဲဒေါအောင်ဆန်းစုကြည်ကယုံကြည်စိတ်ချရတဲ့ဦးထင်ကျော်သမ္မတဖြစ်လာဖို့အတွက် NLD ဘက်ကလှုံ့ဆော်လာတာလည်းဖြစ်ပါတယ်။ဒီနေ့ပြည်ထောင်စုလွှတ်တော်ကဦးထင်ကျော်ကိုသမ္မတအဖြစ်ရွေးချယ်တင်မြှောက်လိုက်တဲ့အတွက်နိုင်ငံတော်နဲ့နိုင်ငံသားများကိုစားဝမ်းမြောက်ဂုဏ်ယူမိတဲ့အကြောင်းလက်ရှိသမ္မတဦးသိန်းစိန်ကတဝင်းလွာပေးပို့ခဲ့ပါတယ်။အလားတူပဲသမ္မတတဲ့ဦးထင်ကျော်တင်မြှောက်ခံရတဲ့အတွက်ဝမ်းသာမိတဲ့အကြောင်းတရုတ်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်လိုက်သလိုနှစ်ပေါင်း50ကျော်အတွင်းပထမဆုံးအရသာသမ္မတတဲ့ဦးရွေးချယ်တင်မြှောက်ခံရတဲ့အပေါ်ဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်နဲ့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီတို့ကလည်းသူတို့ရဲ့ Twitter စာမျက်နှာတွေကနေတစင်ရေးသားဖော်ပြလာကြပါတယ်။ဒါ့အပြင်တခြားနိုင်ငံတကာခေါင်းဆောင်တော်တော်များများကလည်းသမ္မတတဲ့အတွက်ဝမ်းမြောက်ကြောင်းတဝင်းလွာတွေပေးပို့ခဲ့ကြပါတယ်ခင်ဗျာ။ကုလသမဂ္ဂလူ့ခွင့်ရေးကောင်စီရဲ့32ကြိမ်မြောက်ညီလာခံအတွင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးအထူးကိုယ်စားလှယ်မစ္စယန်ဟီလီကဒီမြန်မာနိုင်ငံရဲ့လူ့ခွင့်ရေးအခြေအနေတွေနဲ့ပတ်သက်လို့တင်သွင်းအစီရင်ခံစာတင်သွင်းခဲ့တာမှာမြန်မာနိုင်ငံမှာဒီလွှတ်တော်အပါအဝင်အုပ်ချုပ်ရေးရန်တရားတွေမှာစစ်တပ်ကပါဝင်နေတာတရားဥပဒေဆိုင်ရာတွေမှာဒီပြုပြင်ပြောင်းလဲမှုလိုအပ်နေသေးတာရခိုင်ပြည်နယ်အတွင်းကလူ့ခွင့်ရေးအခြေအနေတွေနဲ့ဒီတိုင်းရင်းသားဒေသတချို့မှာတိုက်ပွဲတွေဆက်ဖြစ်နေသေးတာကြောင့်ဒုက္ခသည်တွေတိုးများလာနေတာစားတဲ့အချက်တွေကိုမိမောင်းထိုးတင်ပြသွားတယ်လို့သိရပါတယ်။ဆွစ်ဇာလန်နိုင်ငံဂျီနီဗာမြို့မှာကျင်းပနေတဲ့ကုလသမဂ္ဂရဲ့လူ့အခွင့်အရေးကောင်စီညီလာခံမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စယန်ဟီလီကမြန်မာနိုင်ငံအတွင်းကဒီလူ့အခွင့်အရေးနောက်ဆုံးအခြေအနေတွေနဲ့ပတ်သက်လို့မတ်လ14ရက်တနင်္လာနေ့ကအစီရင်ခံစာတင်သွင်းခဲ့တဲ့အကြောင်းကို VOA မြန်မာပိုင်းသတင်းမှာရေးသားဖော်ပြထားပါတယ်။မြန်မာနိုင်ငံမှာပြီးခဲ့တဲ့ရွေးကောက်ပွဲရလဒ်တွေထွက်ပေါ်ခဲ့ပြီးနောက်ပိုင်းဒီလူ့အခွင့်အရေးအခြေအနေတွေဟာအတိုင်းအတာတစ်ခုထိတိုးတက်မှုရှိတယ်လို့ဆိုပေမဲ့လူခွင့်ရေးအခြေအနေနဲ့ပတ်သက်လို့ဆက်လက်လှုပ်ဆောင်စရာတွေရှိနေသေးတဲ့အကြောင်းအဲ့ဒီထဲမှာဒီပထမဆုံးအချက်အနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဖြစ်ပြီးတော့ဒုတိယအချက်အနေနဲ့ကတော့ဒီတရားဥပဒေစိုးမိုးရေးကဏ္ဍတွေမှာပြုပြင်စရာတွေအများကြီးရှိနေသေးတဲ့ဆိုတဲ့အချက်တွေကိုဖော်ပြရမှာမျိုးဆောင်ဥပဒေတွေအပါအဝင်ဒီလူမျိုးရေးဘာသာရေးရခွဲခြားထားတဲ့ဥပဒေတွေကိုပြုပြင်ပြောင်းလဲဖို့မစ္စယန်ဟီလီကတိုက်တွန်းထားပါတယ်။တတိယအချက်အနေနဲ့ဒီရခိုင်ပြည်နယ်အတွင်းကလူခွင့်ရေးအခြေအနေနဲ့ပတ်သက်လို့စိုးရိမ်မကင်းဖြစ်စရာကောင်းတဲ့လက်တွေ့အခြေအနေတွေကိုအလင်းအမြန်ပြုပြင်ဆောင်ရွက်ပေးဖို့လိုနေတဲ့အကြောင်းအပြင်တခါဒီရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တွေဘက်မှာဒီအပြစ်ခတ်ရစဲရေးစာချုပ်တွေချုပ်ဆိုခဲ့ပေမဲ့လည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတော့လူခွင့်ရေးချိုးဖောက်မှုတွေဆက်လက်ဖြစ်ပွားနေသေးတဲ့အကြောင်းအဲ့ဒီဒေသမှာဒုက္ခသည်ဥယျာဉ်တွေလည်းတိုးပွားလာနေတဲ့အကြောင်းတွေကိုမစ္စယန်ဟီလီကအသေးစိတ်ထောက်ပြသွားပါတယ်ကုလသမဂ္ဂလူ့ခွင့်ရေးထူးကိုယ်စားလှယ်မစ္စယန်ဟီလီရဲ့ဒီမြန်မာနိုင်ငံရဲ့လူ့ခွင့်ရေးအခြေအနေတွေနဲ့ပတ်သက်လို့တင်ပြချက်တွေကိုမြန်မာအစိုးရကိုယ်စားလှယ်ကတော့ဒီသူရဲ့တင်ပြချက်တွေဟာလက်တွေ့အခြေအနေတွေနဲ့ကွာခြားနေတယ်ဆိုပြီးတော့ပြန်လည်တုံ့ပြန်သွားကြောင်းပါခင်ဗျာစ
Syria နိုင်ငံအတွင်းမှာရှိနေတဲ့ရုရှားတပ်ဖွဲ့တွေပြန်လည်ရုတ်သိမ်းဖို့သမ္မတဗလာဒီမီယာပူတင်ကအမိန့်ထုတ်ပြန်လိုက်ပြီးနောက်မှာပဲ Syria နိုင်ငံတွေကနေရုရှားစစ်လေယာဉ်တွေကပထမအတုပ်ထွက်ခွာသွားပြီးလို့ရုရှားကာကွယ်ရေးဝန်ကြီးကဒီနေ့ပဲပြောဆိုလိုက်ပါတယ်ပြီးခဲ့တဲ့ September လကစပြီးတော့ဒီ Syria အစိုးရကိုကူညီတဲ့အနေနဲ့ရုရှားကလေကြောင်းထိုးစစ်ဆင်မှုတွေပြုလုပ်ခဲ့ပြီးတော့တပုံတွေသိမ်းပိုက်ထားတဲ့ပိုင်းနဲ့တော်တော်များများကိုလည်း Syria ကအစိုးရကပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်ဒါကြောင့်ဒီ Syria နိုင်ငံအတွင်းရုရှားတပ်ဖွဲ့တွေရဲ့လှုပ်ဆောင်မှုပြည့်ရထားတဲ့တာဝန်တွေပြင်းမြောက်သွားပြီးဖြစ်လို့သမ္မတပူတင်ကဒီသူ့ရဲ့တပ်တွေပြန်လည်ရုတ်သိမ်းမှုအမိန့်ထုတ်ပြန်လိုက်တဲ့အကြောင်းသတင်းမီဒီယာတွေမှာကိုးကားဖော်ပြကြပါတယ်ကုလသမဂ္ဂကကမကထပြုပြီးတော့ဒီဂျီနီဗာမှာကျင်းပနေတဲ့ Syria ငြိမ်းချမ်းရေးဆွေးနွေးပွဲတွေစတင်တဲ့နေ့မှာပဲအခုလိုရုရှားတပ်ဖွဲ့တွေရုတ်သိမ်းမှုအမိန့်ထွက်ပေါ်လာတာလည်းဖြစ်ပါတယ်ဒါပေမဲ့ဒီ Syria နိုင်ငံမှာရုရှားရဲ့ရေတပ်စခန်းနဲ့လေတပ်စခန်းတွေကိုဆက်လက်ထားရှိမှာဖြစ်ပြီးတော့လိုအပ်ရင်ရုရှားရဲ့တပ်ဖွဲ့တွေအချိန်မီ၍ပြန်ဝင်လာနိုင်မယ့်အနေအထားလည်းရှိနေတယ်လို့ဆိုပါတယ်ခင်ဗျာမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအွန်းကနျူကလ িয়ার ထိပ်ဖူးတက်ဆင်ထားတဲ့ဒုံးကျည်တစ်စင်းပြစ်လွတ်ဆန်းသတ်ဖို့ပညာရှင်တွေကိုအမိတ်ပေးလိုက်တယ်လို့နိုင်ငံပိုင် KCNA သတင်းဌာနကထုတ်ဖော်ကြေညာလိုက်ပါတယ်။မကြာသေးခင်ကပဲဒီမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအွန်းကိုယ်တိုင်ကြီးကြပ်ပြီးတော့ပယ်ထိန်တဲ့ဒုံးကျည်တစ်စင်းကိုအာကာသထဲအောင်အောင်မြင်မြင်ပြစ်လွတ်ပြီးတဲ့နောက်ဒီနောက်ထပ်ဆန်းသတ်မှုတွေလုပ်ဖို့ညွှန်ကြားခဲ့တာဖြစ်တယ်လို့လည်းဆိုပါတယ်။မြောက်ကိုရီးယားရဲ့နျူကလ িয়ার တိုက်ခိုက်ရေးစွမ်းရည်အပေါ်ပို့ပြီးအားထားလာနိုင်အောင်လှုပ်ဆောင်ဖို့ကိုလည်းကောင်းဆောင်ကင်ဂျုံအွန်းကသူ့ရဲ့ပညာရှင်တွေကိုညွှန်ကြားခဲ့တယ်လို့နိုင်ငံပိုင်သတင်းကဖော်ပြချက်ကိုကိုးကားပြီးတော့အေဂျင်စီသတင်းတွေကဖော်ပြပါတယ်။ဒါပေမဲ့ဒီမြောက်ကိုရီးယားရဲ့နျူကလ িয়ার ပိုင်ဆိုင်မှုတွေတိုးမြင့်လာနေတဲ့အပေါ်မှာတော့တိကျအတည်ပြုချက်မရသေးဘူးလို့လည်းဆိုပါတယ်ခင်ဗျာ။Follow us for more updates.